Okay, chain hai along go. Yen sing be it, Piadiki, Jesu of Bangu, Jibet, Chiman Bari. Dine, no good, we have open be it, Siatini, Tawin Shi, says a man along go. Jesu den young children for Biatin Bari. No good, Dwat, canal out in a route to the Vasu dance at the Jamasu. Don't you touch in the Piadiki, Diarin and that king go, Pansin baby. Piadiki would other me do. In his own upkeep, go away, Jinny, do, dashing and no go but over my long green. Saint Jinne, come on. We nyame, that's an army, no shabby circle. Good old, you need to me, or shin little, we not go. I do not can you be shouted, that I mean, I'll don't be there. Nale, Nangu, yeah, then shin no wind of the yard. Quit ya, beat the Nara Muba. A chain I, I'll don't go, the king, she let all the night, second and then Java eat. Apart the other king. Okay, the Tayarin Nakima, the road to the block, the long twin, singing boy and Dwight, such how can you, Nasette Tema? Pare a young Ali with John Gimanema, a do the go and a long doing sinking. In Bido, William, I do don't you, they do win Billy Jay. To a car, my wife, she would. Yes, you did. To Roshi, my yard, the living mountain lie, you line the bow tally. Kay ye? The dying boy, not dying love, kay you, yard door a car. Yes, you did. I'm go, ma, set up, can you? Lay a needle, send on wood. You go to Rodi, you, John and Jim, she got it. Urogale, Nabin Kitty, Majal and Jani, who made of money. Lay dead, Kurogo, one yaswa, can yai. Lay delay, yaldo, a yaddo, the canajin doing, Sayali. Eh, the gentle, go general deep, Dimanama, one of. At the gua, a coaro, each had a gaunt in the garro, Mondine day, ma. The king issued it, Joe Pachin, so they count in the nature of it. In a rich head, Harry counting the garro. Mong die, dear ma. The king issued it at two, Joe Pachin. So they count in the nature of it. At the mountain, did it, the demon to Yarekam. I love your wife. The Anga bar, I guess, Galilee and Chibar. Galilee and today, Galilee and Ga, and they asked the domain she bar. And they asked the one she did, and then got below she did, and then got shimmy she got. Nanga shimmy she did, and that got with the yanni, Nazi, she got it, the Galilea. Jerome, yummy, net, doyamitu, Jerome, yamabi, and the Tanel, the Ili, I knit. Ili, I nini she did, no? And they yaga, so don't mind, and then. นักการศึกษานักการเตียงหาเสร็จไปแล้วสิบาลีจะคุบชิบาเลยไปเลยอธิษฐานิตะคุบชิบาเลยปีละคําตัวบาเลยสุยว่าเมียได้ไปเลยออกไปเตียงหาเสร็จแน่ๆในญาติชิบาเลยปีละคําอลนเนี่ยเฮระมงตองออกတွင်ตัวตีชิเลยตีชิနေတဲ့အတွက်ကြောင့်ဘာဖြစ်လဲဆိုအဲ့ဒီအိုင်မှာမကြာခဏမုံတိုင်းညာရဲ့နေရာဖြစ်တယ်အဲ့ဒီအိုင်မှာမကြာခဏမုံတိုင်းကြာရောက်တဲ့နေရာဖြစ်တယ် ဒါကိုအမျိုးမျိုးခံကြရဲအင်ဂီအင်းနေတဲ့အိုင်ပြီးတိပရိအိုင်လို့အမျိုးမျိုးခေါ်ဝကြတယ်တေချာကတော့အဲ့ဒီအိုင်ကပါလဲဆိုရင်ငါအမြောက်အများရှိတဲ့အိုင်လည်းဖြစ်တယ်ဒါကြောင့်ကျွန်တော်တို့တမန်ကျမ်းစာတွေမှာပေတရုကိုငါဖမ်းနေတဲ့နေရာအခုပဲဘာဖြစ်လို့ငါရှိလို့ဖမ်းတာအဲ့ဒီဂါလိလဲအိုင်မှာငါ၄အမြောက်အများအဲရှိတဲ့အိုင်တစ်ခုဖြစ်တယ်တေချာတဲ့နောက်တစ်ခုကပါလဲဆိုသခင်ယေရှုရဲ
ာတစ်ခုဖြစ်တယ်သခင်ယေရှုခရစ်တော်ရဲ့လက်ထက်မှာဂါလိလဲအိုင်နာမှာသခင်ယေရှုခရစ်တော်ဘုရားအမှုတော်လုပ်ငန်းကိုအများကြီးလုပ်ခဲ့တဲ့နေရာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့တမန်ကျမ်းစာထဲမှာတွေ့ရပါတယ်
နောက်တစ်ချက်ကဘာလဲဆိုရင်ဂျူးလူမျိုးတွေရဲ့ခံယူချက်ဖြစ်တယ်။ဘာကိုခံယူလဲဆိုရင်ပင်လယ်ဆိုတာဂျူးလူမျိုးတွေကဘာလဲဆိုရင်မကောင်းဆိုးဝါးနတ်ဆိုးတွေကြက်စားရနေရဟုဒီနေ့ဂျူးလူမျိုးတွေကယုံကြည်ကြပင်လယ်ဆိုတာမကောင်းတဲ့မကောင်းဆိုးဝါးနတ်ဆိုးများကျင်လေရအယက်ဟုဂျူးတွေကယုံကြည်ကြတယ်ဘာလို့လဲဆိုရင်နော်အိလက်ထက်ကသူကနှွေရေလွှမ်းခြင်းအတွေ့အကြုံကိုခံစားပြီးတော့ပင်လယ်ကိုသူတို့ကမကောင်းဆိုးဝါးတွေနတ်ဒီနေ့နတ်ဆိုးတွေကျင်လေရအယက်ဖြစ်တယ်ဆိုတဲ့အရာကိုဂျူးလူမျိုးတွေကယုံကြည်ပါတယ်ဒီလိုမျိုးအချိန်ရှိတဲ့အခါမှာပြီးဒီမိုးချုပ်ညအချိန်ရောက်တဲ့အခါမှာတပည့်တော်လူကအဲ့ဒီအိမ်ကိုဖြတ်တယ်တခင်ယေရှုသွားခိုင်းတာမဟုတ်ပါဘူးသူတို့သူတို့သူတို့သွားကြတယ်သွားတဲ့အခါမှာဘာဖြစ်လဲဆိုရင်မှုန်တိုင်းမိတယ်မှုန်တိုင်းမိတယ်မှုန်တိုင်းမိတဲ့အခါမှာဒီနေ့တပည့်တော်လူကြောက်ကြတယ်ကြောက်ကြတဲ့အခါမှာတခင်ယေရှုရေပေါ်မှာလမ်းလျှောက်ပြီးတော့လာပါတယ်တခင်ယေရှုကလမ်းလျှောက်ကြတယ်ပြီးတဲ့အခါမကြောက်ကြနဲ့ငါပင်ဖြစ်တယ်လို့ပြောပါတယ်အဲ့ဒီအချိန်မှာတပည့်တော်တွေကတခင်ယေရှုကိုဝမ်းမြောက်စွာဖိတ်ခေါ်ပြီးတော့တခင်ယေရှုလေပေါ်ကိုရောက်တဲ့အခါမှာကျွန်တော်တို့ဒီနေရာမှာမှုန်တိုင်းကမငိမ့်တော့ပါဘူးမှုန်တိုင်းမငိမ့်ဘူးဆိုတော့တမန်ကျမ်းကဒီထဲမှာဖော်ပြမှုန်တိုင်းမငိမ့်ဒါပေမဲ့မှုန်တိုင်းမငိမ့်ပဲနဲ့တခင်ယေရှုလေပေါ်ရောက်တဲ့အခါမှာလိုရာခရီးကိုစိုက်ရောက်သွားတယ်လို့တမန်ကျမ်းစာထဲမှာဒီနေ့ဖော်ပြတယ်ဖော်ပြတယ်ဆိုတဲ့အရာကိုတွေ့ရပါတယ်ကျွန်တော်ဒီကျမ်းပိုက်ကလေးထဲမှာကျွန်တော်တို့ခွန်အားယူရမယ့်အချက်ကလေး၅ချက်ရှိပါတယ်ဒီအရာလေးကိုကျွန်တော်ဒီနေ့ဒီမနက်မှာထုတ်နှုတ်ပြီးတော့ဝင်စားခြင်းပါနံပါတ်1တစ်ချက်နံပါတ်1ချက်ကပါလဲဆိုရင်ဘဝမှာဖျားမပါပဲလုံတမအရာအလုံးကြီးအန္တရာယ်ရှိပါတယ်ဘဝမှာဖျားမပါပဲနဲ့လုံတဲ့အရာမှန်တမအန္တရာယ်ရှိတယ်ဆိုတဲ့အရာကိုနားလည်ရပါဘုရားသခင်ယေရှုမပါပဲနဲ့တပည့်တော်တွေသူတို့ပဲမျိုးသူတို့တွားတယ်အန္တရာယ်တွေ့ရပါတယ်ဒီရှင်ယောဟန်6အခန်းငယ်16ကနေ18တဲမှာဗာလဲဆိုရင် तू ကပထမဆုံးတွားတယ်ပြီးတဲ့ခါမှာဆိုလေဘေးမှုန်တိုင်းထတယ်တဲ့ဒီနံပါတ်1တစ်ချက်ကျွန်တော်ဘဝမှာတစ်ခါမှာဖျားမပါဘဲနဲ့ကျွန်တော်အသက်ရှင်တတ်ပါဖျားမပါဘဲနဲ့ကိုယ့်ရဲ့စိတ်ချက်လောကကြီးထဲမှာနေထိုင်အသက်ရှင်သားပါတယ်ကြိုက်တယ်လို့နေကြိုက်တယ်လို့စားကြိုက်တယ်လို့တွေးကြိုက်တယ်လို့အသက်ရှင်တဲ့ခါမှာဘဝမှာအန္တရာယ်ရှိတယ်ဆိုတဲ့အရာကိုကျတော့နားလေရပါနံပါတ်1တစ်ချက်နေနဲ့ဖျားပါရင်တော့မှဘဝကတခါတခါမှအန်ဒီရီဘဝရဲ့အချိုးအကွေ့မှာကျွန်တော်ကြုံရတဲ့အခါဖျားမပါဘဲနဲ့ကျွန်တော်လောကကြီးကိုရှောက်တဲ့အခါမှာပုံမှန်ပြီးမှအန်ဒီရီနဲ့ကြုံတွေ့ရတတ်တယ်ဆိုတဲ့အရာကိုနံပါတ်1တစ်ချက်နေနဲ့နားလေရပါတယ်ဖျားမပါတဲ့ဘဝဖျားမပါတဲ့ဒီနေ့ရှောင်းလန်းခြင်းကဒီကြောက်စရာကောင်းနေအန္တရာယ်ရှိတယ်ဆိုတဲ့အရာကိုကျွန်တော်နံပါတ်1တစ်ချက်နေနဲ့ခွန်အားပေးဝင်ကြခြင်းပါပဲနံပါတ်2တစ်ချက်ကပါလဲဆိုရင်ဘဝမှာဒုက္ခရောက်တဲ့အခါမှာအကြောက်မလွန်ဘူးကိုလို့ပါတယ်ခုနကအန္တရာယ်တွေကိုကြားရောက်ပါတယ်အန္တရာယ်ကြောက်တဲ့အခါမှာလူတွေကတခုခုဆိုရင်စိတ်လှုပ်ရှားများပြီးအကြောက်တွေလွန်သွားတတ်ပါလူတိုင်းလူတိုင်းမှာကြောက်တဲ့စိတ်ရှိပါတယ်ကြောက်တဲ့စိတ်မရှိတဲ့သူမရှိပါဘူးလူတိုင်းမှာအကြောက်တရားတွေနဲ့နှမ်းမှုထားမှာဒါပေမဲ့အကြောက်ကမလွန်ဖို့လိုပါနည်းနည်းအရင်ကြောက်သွားတဲ့ခါမှာဘာလို့ရမယ်မသိတဲ့အခြေအနေမျိုးဖြစ်သွားပါလဲကျွန်တော်ဘာတွေးရလဲဆိုရင်ဘဝမှာဖျားမပါဘဲနဲ့ရှောက်တဲ့ခါမှာအစပိုင်းတော့အဆင်ပြေပါလေမသိတာပါဘူးကျွန်တော်တို့အဘဘသူတို့တဖြည်းဖြည်းနဲ့သွားတာမသိတာအဆင်ပြေနေတယ်အဲခရီးတတိုင်းခွဲနှစ်တိုင်းခွဲတော့ရောက်တဲ့ခါမှာမှုန်တိုင်းနဲ့စတွေ့လာတယ်ဆိုရအောင်တွေ့ရပါဒီနေ့ကျွန်တော်ပထမမှာဖျားမပါဘဲလျှောက်တာအဆင်ပြေတယ်အဆင်ပြေနေကျွန်တော်အလေလောက်လင်းရောက်လာတဲ့အခါမှာကျွန်တော်အဆင်မပြေမှုတွေခက်ခဲမှုတွေနဲ့တဖြည်းဖြည်းနဲ့တွေ့လာရဖြစ်ပါတယ်ကျွန်တော်တို့ဒီခါခါမှာကြောက်ဘဝအဲငါတို့ဖျားမပါလဲအဆင်ပြေဆိုတဲ့အဆင်ပြေနေတယ်ဆိုတဲ့သူတွေပြောတတ်ပါတယ်အစားတော့ဖြစ်နိုင်ပါတယ်ဖျားမပါလဲဖြစ်နိုင်တယ်အဆင်ပြေနေဒါပေမဲ့အလေလောက်ကြတဲ့အခါဘဝကခက်ခဲမှုတွေပင်မမှုတွေပူလောင်မှုတွေနဲ့ဒီနေ့ကြုံရပါတယ်အဲ့ဒါမျိုးကြရင်ကျွန်တော်တို့ခံနိုင်မရှိတော့ဖေရမပါဒီဒီညမှာကျွန်တော်ဒီနေ့တွေ့ရတယ်ဆိုတဲ့အရာကိုတွေ့ရပါတယ်ဒီနေ့ကျွန်တော်တို့ဘဝမှာနံပါတ်1တစ်ချက်ကတော့ကျွန်တော်တို့ဒုက္ခတွေကြုံတဲ့အခါမှာလေအစင်မပြေမှုတွေကြုံတဲ့အခါမှာလေအကြောက်မလွန်မိဖို့ရန်နံပါတ်1တစ်ချက်နံပါတ်2တစ်ချက်နေလေ
ခွန်အားပေးဝေငှခြင်းပါလေကြောက်เสียရှိတဲ့အရာကိုကျွန်တော်တို့ကြောက်ရမှာဖြစ်တယ်အလွန်ကျွံကြောက်ခြင်းကဘဝတတမှာကြီးမားတဲ့ဆုံးရှုံးမှုတွေနဲ့ကျွန်တော်ရင်ဆိုင်ရတတ်တယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရပါတယ်နံပါတ်3တစ်ချက်ကပါလဲဆိုရင်ဒီနေ့ဒီနေ့ဘာတွေ့ရလဲဆိုရင်သခင်ယေရှုတည်ကိုတော်တည်ပါလေကျွန်တော်တို့ကိုအစင်အမြဲကူညီရန်အသက်ရှင်နေတဲ့ဖခင်ဖြစ်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်ကျွန်တော်တို့ခေါ်လာမဟုတ်ပါဘူးသခင်ယေရှုကဒီမုံတိုင်းကြားရောက်နေတဲ့တပည့်တော်ရဲ့ရှိကိုကြီးရေပေါ်မှာလမ်းလျှောက်ပြီးလာတယ်ဆိုတဲ့အရာကိုတွေ့ရပါတယ်ဒါကြောင့်ဒီနေ့မှာတွေ့ရတခင်ကကျွန်တော်တို့ကိုကူညီဖို့ရန်အစင်သက်ရှိနေတဲ့ဖခင်ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်ဒီကျမ်းပိုက်ကလေးထဲမှာကျွန်တော်တွေ့ရပါတယ်တို့ဒုက္ခရောက်တဲ့အခါမှာကျွန်တော်ရဲ့အနီးအနားမှာဘယ်သူရှိလဲဆိုရင်တစ်ခါတစ်ခါမှကျွန်တော်အယက်ချစ်ပြီးပေါင်းသိင်းနေကျွန်တော်ရဲ့အပေါင်းသိင်းနေမရှိပါဘူးဒုက္ခရောက်ရင်ကွာဝါးတက်ပါတယ်မိကောင်မောင်မလေးမရှိပါဘူးအဆွေမျိုးတွေလည်းမရှိဘူးကျွန်တော်တို့ရဲ့ဒုက္ခရောက်နေတဲ့အချိန်ကိုကူညီဖို့ရင် ever stand by ရှိနေတာသခင်ယေရှုပဲဖြစ်ပါတယ်သခင်ယေရှုပဲဖြစ်ပဲကျွန်တော်တို့ရဲ့ဒုက္ခတွေအစင်မပြေမှုတွေအားလုံးသူကသိတယ်သူကရောက်နေတယ်သူကအမြဲတမ်းပဲအစင်သစ်ဖြစ်နေတယ်ဆိုတဲ့အရာကိုကျွန်တော်ဒီချမ်းပိုက်ကလေးထဲမှာနားလည်ရပါတယ်ဒါကြောင့်နံပါတ်3တစ်ချက်အနေနဲ့ကျွန်တော်တို့ဒုက္ခရောက်နေဘယ်သူသိလဲသခင်သိပါတယ်သခင်ကျွန်တော်တို့ကိုကူညီဖို့ရင်အမြဲတမ်းအစင်သစ်ရှိနေတယ်ဆိုတဲ့အရာကိုနံပါတ်3တစ်ချက်နေနဲ့ခွန်အားပေးဝေငှခြင်းပါလေနံပါတ်4ကဘာလဲဆိုရင်အဲကျွန်တော်ဒုက္ခရောက်တဲ့အခါမှာကိုတော်ကိုကိုတော်အစင်သစ်ရှိနေတယ်အဲ့ဒီကိုတော်ကိုကျွန်တော်ခေါ်ဖိတ်လက်ခံပြီးတော့အကူအညီတောင်းဖို့ဖြစ်ပါတယ်အကူအညီတောင်းဖို့ဖြစ်တယ်ကျွန်တော်ဒုက္ခရောက်နေတဲ့အခါမှာကိုတော်ကိုခေါ်ဖိတ်ပြီးအကူအညီတောင်းဖို့ဖြစ်ပါတယ်ဒါဆိုရင်ဒီနေ့ဝမ်းမြောက်သွားကိုတော်ဝမ်းမြောက်တဲ့အတ္တတာကိုပိုင်ဆိုင်ရမှာဖြစ်ပါဘူးတပည့်တော်တွေကိုတော်လေတဲကိုရောက်လာတဲ့အခါမှာသူတို့ဝမ်းမြောက်တယ်လို့ပြောပါတယ်မုံတိုင်းတော့မငြိမ့်သေးပါဘူးဘဝသူတို့တွေကိုကိုတော်ရောက်လာတဲ့အခါသူတို့ဝမ်းမြောက်ပါလေဒီနေ့ဒီကျမ်းစာထဲမှာမုံတိုင်းမပြီးသေးပါဘူးမုံတိုင်းရှိနေတော်လဲဒီနေ့မုံတိုင်းထဲမှာဝမ်းမြောက်တဲ့အတ္တတာကိုကျွန်တော်တို့ရသွားရဲ့ဆိုတဲ့အရာကိုတွေ့ရပါကျွန်တော်တို့ဒီနေ့အတ္တတာတွေမှာလည်းလောကကြီးမှာလေကျွန်တော်တို့မှုန်တိုင်းနေတာတလုံးပြီးတလုံးလာတာမပြီးပါဘူးအခက်အခဲတွေကလည်းမပြီးပါဘူးဒါပေမဲ့ကိုရောက်ကိုခေါ်ပိတ်လက်ခံတဲ့အခါမှာမှုန်တိုင်းတည်းမှာကျွန်တော်တို့ဝမ်းမြောက်နိုင်ပါတယ်မှုန်တိုင်းတည်းမှာကျွန်တော်တို့တွေရှင်လန်းနိုင်ပါတယ်မှုန်တိုင်းတည်းမှာကျွန်တော်တို့ငြိမ်သက်ခြင်းကြီးရရှိတယ်ဆိုတဲ့အရာကိုတွေ့ရပါတယ်အချင်းချင်းတစ်ပုတ်ရှိပါတယ်မှုန်တိုင်းတည်းမှာကိုရောရှိတယ်တဲ့ဘာမှပူစရာမို့အလုံးကအေးဆေးပဲတဲ့ဒီနှုတ်ဒီတချင်းလေးတစ်ပုတ်ရှိပါတယ်ဒါကြောင့်ပြဿနာဒီနေ့နံပါတ်၄တစ်ချက်နေနဲ့ကိုယ်တော်ကိုခေါ်ဖိတ်လက်ခံတဲ့အတ္တတာကမှုန်တိုင်းလေးမှာရှိနေရင်လေဝမ်းမြောက်တဲ့အတ္တတာဖြစ်တယ်ဆိုတဲ့အရာကိုနံပါတ်၄တစ်ချက်နေနဲ့ခွန်အားပေးဝေငှခြင်းပါပဲဒီကျမ်းစာလေးထဲမှာတွေ့ရနောက်ဆုံးတစ်ချက်မတွေ့ရလဲဆိုရင်ကိုတော်ပါတဲ့ဘဝကျွန်တော်တို့ဘဝလေးမှာကိုတော်ပါရင်တဲ့မှုန်တိုင်းဆိုတဲ့အရာကိုမှုန်တိုင်းတဲကနေပြီးတော့မှုန်တိုင်းကိုကြော်ဖြတ်ပြီးတော့ပန်းနိုင်လို့အမြန်ရောက်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်။တခင်ရှုအဲ့ဒီလေဘော်ကိုတပည့်တော်တွေလေဘော်ရောက်တဲ့အခါမှာမိမိလိုရာခင်းကိုတခဏချင်းတွေရောက်သွားတယ်တဲ့။တော့တမန်ကျမ်းစာမှာတွေ့ရပါတယ်။ခဏချင်းတွေရောက်လာဒီနေရာမှာဗာတွေ့ရလဲဆိုရင်ကိုတော်ပါတဲ့ဘဝကမှုန်တိုင်းတဲကနေပြီးတော့မှုန်တိုင်းကိုငိမ့်သွားတာမဟုတ်ပါဘူး။မှုန်တိုင်းတဲကနေပြီးတော့လိုရာခီးပန်းတိုင်ကိုအမြန်ရောက်သွားတယ်ဆိုတဲ့အရာကိုတွေ့ရပါတယ်။ကျွန်တော်တို့ဒီနေ့ကိုတော်ပါတဲ့ဘဝကမုံတိုင်းနေရှိရှိလေဒါပေမဲ့ပန်းတိုင်ကိုလိုရခရီးကိုအောင်မြင်စွာဖြင့်ရောက်တယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရပါတယ်မုံတိုင်းနေရှိရင်ရှိမယ်အစင်မပြေမှုတွေဘဝမှာရှိရင်ရှိမယ်ခက်ခဲမှုတွေလည်းရှိနိုင်တယ်သို့တော်လည်းကိုတော်နဲ့အတူတူရှောက်တဲ့အတ္တကပန်းတိုင်ကိုရောက်ပါတယ်အောင်မြင်မှုကိုရတယ်ဆိုတဲ့အရာကိုဒီနေ့ဒီနေရာမှာတွေ့ရပါတယ်ကျွန်တော်တို့အားဖြင့်ရတာမဟုတ်ပါဘူးကိုတော်ကြောင့်ကိုတော်ပါလို့ဘဝကမုံတိုင်းနေကနေလေကနေပြီးတော့ဒီနေ့ပန်းတိုင်အောင်မြင်မှုကိုရတယ်ဆိုတဲ့အရာကိုကျွန်တော်ဒီနေ့တွေ့ရပါတယ်ဒီနေ့ဒီနေ့ဒီကျမ်းချက်လေးထဲမှာကျွန်တော်တို့အချက်ကလေး၅ချက်ပါဘူးမနဘဝမှာမှုန်တိုင်းနေရှိတယ်လောကဒဏ်ရဲ့ရိုက်ခတ်မှုတွေရှိတယ်အစင်မပြေမှုတွေရှိပါတယ်ဒီနေ့ဂါလိလဲအိုင်ကဲ့သို့သောမှုန်ဟွန်တိုက်တဲ့မှုန်တိုင်းမျိုးတော့ဟုတ်ချင်မှာဟုတ်ဘူးကျွန်တော်တို့လောကမှာဒီနေ့အသက်ရှင်တဲ့အခါမှာကျွန်တော်တို့ရပြဿနာပေါင်း16,000ကျွန်တော်တို့ကြုံရပါတယ်ကဘေးတွေစိုက်တယ်အမျိုးမျိုးသောဘေးတွေကျွန်တော်တို့ကြုံတွေ့ရတယ်ဒါလည်းမှုန်တိုင်းတွေပါဘူး
ဒီလိုမှုန်တိုင်းနေတယ်မှာကျွန်တော်တို့ကြော်ဖြတ်နေတာကျွန်တော်တို့ဒီလိုစင်ကျင်ကြာရှိပါတယ်နေဘဝမှာဖရားမပါတယ်ဖရားမပါဘဲနဲ့ရှောင်းလန်းတဲ့ဘဝကအန္တရာယ်ရှိပါတယ်ဒီလိုမျိုးရှောင်းလန်းမိနေဘဝကိုပြန်လေသုံးသပ်ဖို့ဖြစ်ပါတယ်ပြီးတဲ့အခါမှာဒုက္ခရောက်နေတဲ့ကြောက်နေခဲ့ပြီးရှိတော်လဲကျွန်တော်အကြောက်တွေမလွန်ဖို့ဖြစ်ပါတယ်အကြောက်တွေမလွန်ဖို့အကြောက်တွေမလွန်ဖို့ဖြစ်တယ်နံပါတ်3ကတော့ကျွန်တော်တို့ကိုတော်ကကျွန်တော်တို့ကိုကူညီဖို့ရဲ့အသင့်ရှိနေတယ်ကျွန်တော်တို့ဘာတွေကြုံတွေ့နေရလဲဆိုတဲ့အရာကိုကိုတော်ကသိတယ်ဖြစ်တဲ့အတွက်ကျွန်တော်တို့ကိုကိုတော်ကူညီဖို့ရင်အငြင်းတန်းအစင်သေးရှိနေပါတယ်အဲ့ဒီနံပါတ်၄ကတော့အစင်သေးရှိနေတဲ့ကိုတော်ကိုခေါ်ဖိတ်လက်ခံတဲ့အခါဘဝမှာဝမ်းမြောက်ခြင်းကိုအမှန်ခံစားရပါတယ်ပြီးတဲ့အခါမှာကိုတော်နဲ့ရှောက်တဲ့အခါမှာဒီနေ့မိမိတို့ရာခီးပန်းနိုင်ကိုအမြင့်ဆုံးရောက်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်ဒီကုန်းချုပ်အနေနဲ့ဒီနေ့ဘာပေါ်ပြခြင်းလဲဆိုတဲ့အခါမှာပင်လေဆိုတာဂျူးလူမျိုးရဲ့ခံယူချက်ကကျွန်တော်တို့ဗာလဲဆိုရင်မကောင်းသွွားတွေနတ်ဆိုးတွေကျင်လေနေရဖြစ်ပါတယ်။အခင်ရှုကအဲ့ဒီပင်လေကိုဒီနေ့တော့ပင်လေကိုနင်းပြီးတော့ဘဘဲတော်ဆူဆူတွားပါတယ်။ပြောကျင်တာကဗာလဲဆိုရင်အခင်ရှုရဲ့ကဒီမကောင်းတဲ့အမှုရာတွေကိုအခင်ရှုကအောင်မြင်ခဲ့တယ်ဆိုတဲ့အရာကိုတွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့သက်တာမှာဒီမကောင်းတဲ့အမှုရာတွေအစိုးရကိုအောင်မြင်ဖို့ရင်တခင့်ကိုဘဝအတ္တတာတွေမှာထည့်ထားဖို့လိုပါကျွန်တော်တို့ဘဝတွေမှာတခင်ရှင်သန်ဖို့လိုပါကျွန်တော်တို့ရဲ့ life ကျွန်တော်တို့ရှင်သန်တဲ့နေရာတိုင်းမှာတခင်ကျွန်တော်တို့အထဲထဲမှာရှင်သန်ဖို့လိုပါတခင်မရှိဘဲနဲ့တခင်ကဘေးထဲမှာကိုကျွန်တော်တို့ရဲ့အထဲထဲမှာမရှိကျွန်တော်တို့အဲ့ဒီအရာတွေထဲမှာနစ်မြုပ်တက်တယ်ပါခုနကပင်လယ်ဆိုတဲ့အရာတွေမှာနစ်မြုပ်သွားပါတခင်မရှိရင်လူတိုင်းကပင်လေထဲမှာနစ်မြုပ်တာတခင်ကတော့အဲ့ဒီပင်လေကိုနင်းပြီးတော့ကြော်ဖြတ်သွားပါတယ်ဒီနေ့ကျွန်တော်ရဲ့အသက်တာမှာလေတခင်ကကျွန်တော်ရဲ့ဘဝထဲမှာရှင်သန်နေဖို့လိုပါတယ်ဘဝထဲမှာရှင်သန်ရင်ဒီနေ့မကောင်းတဲ့အရာတွေအဆိုးတွေကိုအောင်မြင်နေဆိုတာတမန်ကျမ်းစာတွေကတွေ့ရပါကျွန်တော်ရဲ့ light ထဲမှာနေ့စဉ်ရှင်သန်နေတဲ့ဘဝရက်တီခြင်းထဲမှာတခင်ရှင်သန်ဖို့လိုပါတယ်တခင်ကိုဘေးနားမှာထားလို့မရပါဘူးကျွန်တော်ရဲ့ရှင်သန်တဲ့အထဲထဲမှာထိုင်ရင်ဒီနေ့အစိုးရကိုအောင်မြင်တယ်မကောင်းတဲ့အရာတွေကိုအောင်မြင်တယ်ဆိုတဲ့အရာလေးကိုဒီနေ့နှုတ်ကပတ်တော်အားဖြင့်အနည်းငယ်ခွန်အားပေးဝေမျှရင်ဝေမျှခြင်းကိုဤကုန်းချုပ်ပါရယ်နှုတ်ကပတ်တော်ကိုကြားနာတဲ့သူတယောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေအာမင်အာမင်